TikTok video content မျိုးစားတွေဗီဒီယိုတွေတင်နေတော့အားတွေ view တွေမရဘူးเนาะဒါစိတ်ညစ်တယ်အဲ့လိုမျိုးဖြစ်နေလို့ရှိရင်ဒီလို video content တိုင်မျိုးလေးတွေကိုတင်ကြည့်ပါမင်္ဂလာပါဒီစီကွဲ founder ကိုစရာဖြိုးပါ Okay တိုက်ဝမ်ကတော့ behind the brand ဖြစ်ပါတယ်ကို business ရဲ့နောက်ွယ်မှာရှိတဲ့အကြောင်းလေးတွေကို day in the life လိုမျိုးဗီဒီယိုရိုက်ပြပြီးတော့တင်လို့ရပါတယ်ဆိုလိုတာက boss ကမနေ့ကလေးကတက်ကြွကြွနဲ့အလုံးလုံးနေတာညနေထိလုံးဝ energy အပြည့်ပဲအဲလေစသဖြင့်ပေါ့နော်အဲ့လို video content တိုင်မျိုးလေးတွေတင်လို့ရပါတယ်နံပါတ်2ကတော့ how to လို့ခေါ်တဲ့ short form knowledge sharing video လေးတွေဖြစ်ပါတယ် knowledge sharing လုပ်နေတဲ့ဗီဒီယိုလေးတွေကိုစိတ်ဝင်စားတဲ့ဘယ်သူမှဆိုရက်ပြီးတော့ကြည့်ဖို့အခွင့်အရေးအရန်ရှိတာမို့လို့ knowledge sharing လုပ်တဲ့ဗီဒီယိုလေးတွေကလည်းလူကြည့်များတဲ့ဗီဒီယို content type ထဲမှာပါပါတယ်နံပါတ်3 real time engagement video ကိုယ့်ရဲ့ဗီဒီယိုတစ်ခုအောက်မှာလာပြီးတော့ man နဲ့ comment တွေကိုပြန်ပြီးတော့ရှင်းပြတဲ့ဗီဒီယိုတွေကိုတင်လို့ရပါတယ်ကြိုက်တဲ့လူတွေအကြည့်များတဲ့ဗီဒီယို content type မျိုးလည်းဖြစ်ပါတယ်နံပါတ်4 blog style ရိုက်ထားတဲ့ဗီဒီယို content type မျိုးဒါတော့ကိုယ့်ရဲ့နေ့စဉ်ဘဝကိုကိုယ့်ရဲ့ business နဲ့ချိတ်ဆက်ပြီးတော့blog style လေးရိုက်တဲ့ video content မျိုးစားမျိုးဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ဒီနေ့မနေ့စာတော့စားနေနေဝင်လာတဲ့ order တစ်ခုကြောင့်မျက်လုံးတောင်ပြူသွားတယ်ဆိုတာမျိုးပေါ့နော်ဒါဆိုလို့ရှိရင်ဘိုး opening လည်းဖြစ်သလို hook လည်းရစေပါတယ်နံပါတ်5 value tips video တွေဖြစ်ပါတယ်ဗီဒီယိုတစ်ပုဒ်မှာ customer တွေရဲ့ပြဿနာတစ်ခုခုကိုအလုံးစုံပြည်လည်သွားအောင်ရှင်းပြပေးတဲ့ value tips တွေပေးတဲ့ဗီဒီယိုတွေကိုတင်လို့ရပါတယ်ဒီပြဿနာက customer အတွက်ဆိုလို့ရှိရင်တော်တော်ကိုစဉ်းစားခက်နေတယ်လုံးဝခက်နေတယ်တော်တော်ကိုမှခက်ခဲနေတဲ့ပြဿနာတစ်ခုကကိုယ့်ရဲ့ဗီဒီယိုကိုကြည့်လိုက်တဲ့အခါမှာလုံးဝကိုအလင်းပွင့်သွားသလိုမျိုးပြည်လည်သွားစေတဲ့ value tips ဗီဒီယိုတွေကိုဖန်တီးကြည့်ပါများသောအားဖြင့်ကျွန်တော်သုံးတဲ့ဗီဒီယို content type အမျိုးအစားတွေဖြစ်ပါတယ်Okay တော်တော်များများလည်းသိသွားပြီဆိုတော့ထုံးစံအတိုင်း TikTok video creation TikTok marketing နဲ့ပတ်သက်ပြီးတော့ဘုသူတရဖို့အကြောင်းအရာတွေကိုနောင်လဲအများနဲ့တက်ဆက်ပေးနေမှာဖြစ်လို့ကျွန်တော် digital page လေးကို like and follow လေးလုပ်ခဲ့ကြပါဦးဗျအဆုံးထိကြည့်ရှုပြီးလို့ကျေးဇူးတင်ပါတယ်နော်